เจซูรอရှင်เอกมหาปันฑิตมุกุษเสียรอพระญาติมณฑลีမြို့อุจิสุยธรรมยงจีบ่တွင်23ล่ะ60กุเนไนหอจาซုံးมารอมูอะตอเปียงเตเนเมติเตียรอโหลุชื่อเห็นแลตึกเปมังคันไปเตียเนมะเสยอเรอุษาเรอเปมังคันยะเลยชื่อเห็นแลมะผิดไหนแลเจ้าพระยะทะคันกรเมจีกา မေဇိမပရိပဒါကြိုးစားရမှာအလေလကြိုးစားရမှာဟုတ်ရှာဘူးတိတ်ပင်မှန်ပြီးတော့ကြိုးစားလို့ရှင်းတယ်ငါဖျားဒီပင်လေဒုက္ခရစရိယာကျင့်တုံးကအလွန်ပင်ပန်းပြီးဒီကာလမညာဖွညာသဗ္ဗိတညာမရခဲ့ဘူးဆိုတဲ့အကြောင်းကိုသူကိုယ်တိုင်တောင်းခံထားတယ်ဒါကြောင့်ဥပဒနာလုပ်တဲ့ဒကာရမတွေကိုကံအကြောင်းနဲ့ပြောမှ အားထုတ်တဲ့ခါမှလည်းမေဇိမပရိပဒါအလတ်စားနဲ့အားထုတ်ပါဆိုတာကိုလည်းတိုက်တွန်းလိုက်တယ်နော်။ဒိုင်းဒကာရမတို့ဥပဒနာအားထုတ်ကြပဲချင်းငါတို့ဒီကားလို့ရှင်အားထုတ်ရမှာလေလို့မေးဖို့ရအကြောင်းပြောလာတယ်။အဲ့တော့အားလုံးဒကာရမတွေဥပဒနာအားထုတ်ရမှာဟာအခုဒီဒကာရမတွေအတွက်အမှန်ကန်ကိုပြောရလို့ရှင်ပရိသေတွေကပရိသေတနေတုန်းကိုလေ အာမထုတ်နိုင်ပါဘူးအမေဝန်ကောင်းတဲ့ကိုပြည်သူတွေနေတော့အာထုတ်နိုင်ကြတယ်ထုတ်နိုင်ပါဘူးမထုတ်နိုင်ဘူးသိတယ်အသိဉာဏ်လည်းမရသေးဘူးထုတ်လည်းမထုတ်ချုံနိုင်တဲ့အချိန်ရွယ်လည်းမရောက်သေးဘူးဆိုကြပါဘူးမှန်ပါဘူးအဲ့ဒီပြည်သူတွေကလာပြီးဒီကာလရခုအသက်ရွယ်ဖြည်းဖြည်းကြီးလို့၄၅ဆယ်၃၀ဆူသလိုရောက်ကြတဲ့ခါကြတော့ဒါကဦးလာတယ်ဆိုရင်လွယ်ပါလွယ်ပါဘူးဒါပြန်အခုဒကာရမတွေ
ဒီရမရေခန္ဓာကိုယ်အစဉ်သွားမှုကိုကြည့်လိုက်လို့ရှင်ဖြင့်ဝေယကနေပြီးနာရတော့ဖြင့်မသွားမဲ့ပုဂ္ဂိုလ်ဒုတိယမရှိဘူး။ဘာကြောင့်လဲ။ဗျာဒီမောင်ကြီးဗျာရိဏတိတော့ဗျာဒီမောင်အနာရတ္တသဘောဒီအမှိဖြစ်ခဲ့တန်တိုအနာရတ္တသဘောကိုနာတိတော့ငါဖျားတော်မမလွန်နိုင်ဘူးဆိုတဲ့အဓိပ္ပာယ်ကရှိတယ်။အဲဒါကြောင့်နာမှုကိုယ်သွားရမယ်ဆိုတာလေဒီခန္ဓာကြီးလမ်းစဉ်လမ်းမှန်ပဲလို
ဘာမလဲလို့မေးတဲ့အချိန်ကြတော့ဘုံမှုကနာမှုမရောက်ခင်ကြားကိုကြိုးစားပါဆိုတာဆရာဘုန်းကြီးကတိတ်တွန်းလိုက်နာမှုပါဘုရားဘုံမှုကနာမှုမရောက်ခင်ကြားလေးမှာကြိုးစားကြပါလို့ဆိုတာကိုတိတ်တွန်းပါတယ်မှန်ပါဘုရားနာမှုမရောက်မှာတော့ဖြင့်အထုပ်ပိဒါပုဂ္ဂိုလ်အတွက်ဘုန်းကြီးတို့ကမဆိုးလို့အသက်ရှာလို့ဖြင့်ရမယ်မဟုတ်ပါဘူး ဟုတ်ပါဘူးဗျာ။တရားစစ်တရားမှာအစ်ကိုအသက်ရှာလို့တော့ဖြင့်ရမယ်မဟုတ်ပါဘူး။ရပါဘူး။ဒါကြောင့်အခုဒကာဓမ္မတွေတရားနာလာကြတာတွေဒီချိန်လေးပဲလမ်းခွဲရှာရင်ရတော့မယ်။အိုမှုကနာမှုမရောက်ခင်လေးဟာဒကာဓမ္မတို့မိုးရမနာရမသိရဖြစ်တဲ့နိဗ္ဗာန်ရှာတဲ့အလုပ်နိဗ္ဗာန်လမ်းခွဲရှာတဲ့အလုပ်ဟာဒီချိန်လေးမေ့အောင်ရှာကြပါဘူး။အိုမှုက နာမှုမရောက်ခင်လေးတဲ့ဆရာမှာနာလို့အေးရဖြာကဖြစ်လဲဘယ်သူမှမတတ်နိုင်ပါဘူးတတ်နိုင်ပါဘူးဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေကိုဖြည်းဖြည်းမှဆိုတဲ့စကားမသုံးပါနဲ့တော့ဖြည်းလာခဲ့တာကြာခဲ့ပါပြီမှန်ပါပါဘုရားပြည့်စုံတဲ့ကာလမှာတွေကိုဖြည်းဖြည်းမှဆိုတဲ့စကားမသုံးပါနဲ့တော့ဖြည်းလာခဲ့တာကြာခဲ့ပါပြီမှန်ပါပါဘုရားအခုတော်တော်အိုးလာပြီအိုမှုကနေပြီအခုခန္ဓာကြီးက ဘယ်များလျှောက်ပြီးအစဉ်လျှောက်သွားနေပါလိမ့်မလဲလို့မေးလို့ရှင်အနာရောက်တဲ့နေရာရောက်အောင်တော့အနာပောက်တဲ့နေရာအိယာရှာကပ်ဖြစ်တဲ့နေရာကြောက်အောင်တော့သူသွားလိမ့်မယ်မှန်ပါပါဒါခန္ဓာလမ်းစဉ်တော့မှန်ပါပါအဲ့ဒီမရောက်ခင်လေးခွန်ကြီးတို့ဒကာဓမ္မတွေကဝိပဿနာအလုပ်လုပ်အောင်မှန်ပါပါဒီချိန်မှာဝိပဿနာအလုပ်မလုပ်တော့ပါဘူးဆိုလို့ရှင်ဖြင့်ကိုကျိုးနေဖို့သာအောက်မေ့ကြပါဘူးမှန်ပါ
Yana Dugare, Kampia Diasura Dijare. Dajam Garamaru, Vaising Aru Atua Mabale Maro, Melo Shin. Yaku Omu Yamni, Namu, Mayo Kenja, Toto Kilijuza Mabe, Sura Lizas of Mapa. Shimina Namu and Ebigala Nanam Tuba would they who Jaro, Legaramaru, Zuma Atulu, Miaro.
ရပါဘူးရပါဘူးအဲ့တော့ကိုအမှုကနာမှုလမ်းခွဲဒီကြရဲမှာမကင်အောင်လို့ဥပဒနာလောက်ကိုဒီမှာမလောက်လို့ဒီတိုင်းအစဉ်တိုင်းရှောက်သွားတဲ့ခန္ဓာအစဉ်ကိုသာတရားဓမ္မတွေကလိုက်နေကြမယ်ဆိုလို့ရှိရင်ပြန်ဟောဒီသေးမှုရောက်မယ်မရောက်ဘူးရပါဘူးဒီသေးမှုရောက်တဲ့အခါကျတော့ဩငါတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ခန္ဓာကြီးအစဉ်ရှောက်လာခဲ့တာအခုဖြင့် ဒေဂန်ဤတောင်ရောက်လာပါဘောလားဆိုပြီးဒီကလာရောက်เสียကြီးပဲဆိုတဲ့ဥစ္စာမှတ်ထားမှန်ပါဗျာဒါကြောင့်ဒေဂရမတွေဖရာကလေးဆက်လေးချိန်တိုင်တိုင်သတိပေးတာလေးကိုရှေ့ပိုင်းမှာနည်းနည်းသတိပေးကြပါတယ်မှန်ပါဗျာဒေဂရမတွေသေတော့မယ်ဝေဒနာကလည်းဆေးဆရာတွေလည်းလှုပ်ရှားဝင်တွေကလည်းမထင်တော့ဘူးရှင်မြတ်တွေကလည်း အဲဘယ်ရှင်ဝိညာဉ်ချုပ်မလဲဒါကြည့်နေတဲ့အချိန်နဲ့ဖြစ်တော့ဒီသိမ်မပုဂ္ဂိုလ်ကမသေးနိုင်ဘူးတဲ့ဒကာရမဘာဖြစ်လို့မသေးနိုင်သေးပါလဲမလို့ဆိုတော့သူသွားရမယ်လန်ခီမသေးကြသေးလို့မှန်ပါဗျာဘယ်လိုကြောင့်မသေးပါလဲသူသွားရမယ်လန်ခီမသေးကြသေးလို့ဝိညာဉ်မချုပ်ဘူးတဲ့ ဒကာရမရဲရမှတ်တာတချို့နှစ်ရက်တည်းသုံးရက်တည်းတော်ရနေဝိညာဉ်မချုပ်နိုင်တာဘာပါလိမ့်မလဲလို့မမေးပါနဲ့တော့နော်သူသွားရမယ်လန်ခီမသေးကြသေးလို့နေရာတွေရွေးနေတာမှတ်ရသူကမှပါတယ်သူသွားရမယ်မသေးကြသေးရနေတယ်လို့အဲ့ဒီမှာဒကာရမတို့ကံတွေကပြုတ်ထားတာကအကုသိုလ်ကံတွေကစုံလို့ အဲဘယ်အကုသိုလ်ကံတွေရဘယ်အကုသိုလ်ကသူကအရင်ကြိုးပေးရမလားငါကအရင်ကြိုးပေးရမလားဝေဖန်တော့မှကြားနေတာပေါ့ဗျာမှန်ပါဗျာအဲ့ဒီအချိန်မှာဒကာရမတို့ဝိညာဉ်မချုပ်တာလေးရိပ်မိကြပြီနော်သွားရလန်ခီမသေးကြသေးလို့မှန်ပါဗျာသွားရလန်ခီမသေးကြသေးလို့အဲ့ဒါဘုန်းကြီးကအခု မင်းတို့ကွာဒီကနေ့ကြမှာကရောင်ချောက်ကြဖြစ်ပြီးကလည်းဆုံးမဆွဲရမဆွဲပါနဲ့ကွာမြေကြီးငယ်မကြပါနဲ့ကွာဒုက္ခဒေါမနာသာတွေမဖြစ်ပါနဲ့ကွာစောစောစီစီကအိုမှုကနာမှုမြောက်ခင်မကန်လန်းခွဲလက်ပြောင်လိုက်ပါကွာဥဝမာထားမှန်ပါပါဘုရားမကန်လန်းခွဲလက်ပြောင်လိုက်ပါဆိုတော့မကန်လန်းခွဲကဘယ်ကြခွဲရမယ်ဆိုတော့ဒကာရမတွေသိကြဗျာဟုတ်ကွာ နာမိတ်မရောက်ခင်တယ်ဒီနေရာလေးကလမ်းခွဲလေးကနေပြီးဥပဒနာအလုပ်လုပ်တာရှင်းကြလားရှင်းပါပြီအဲ့ဒါအားလုံးတွေးရမယ်လို့ကိုဩဒီဥစ္စာဘုရုဟောနေတာပါလိမ့်လို့သံဃာရှိမနေကြနဲ့မှန်ပါပါဒါဘုရုဟောနေတာပါလိမ့်မလို့လို့ဥပဒေတော်သံဃာမရှိနဲ့နော်မှန်ပါပါအကုန်တွေးရမယ်လမ်းဖြစ်သွားကြောင့်ဘုရားက 40 ချိန်တိုင်းတိုင်းအကုန်ကိုမှားတာပဲမှန်ပါပါအဲဒါဖြင့်ဒကာရမတို့ ဒီကနေ့ကြာလာတဲ့ခါကျတော့ရှင်ဖြင့်ဝိညာဉ်မချုပ်တာဟာသွားရလန်ခီမသေးကြသေးလို့မှတ်လိုက်စမ်းပါမှန်ပါဗျာ။ဘာကြောင့်ဝိညာဉ်မချုပ်ပါလဲ။သွားရလန်ခီမသေးကြသေးလို့ဝိညာဉ်တော်ရုံနဲ့မချုပ်ဘူး။သူစိတ်ထဲမှာအဲ့တော့ကဲသေးကြတော့မယ်ဆိုတော့လေဥက္ကမောင်ရေဥဝတို့နမိတ်ဖြစ်လာမှန်ပါဗျာ။တခါလေ ပြည့်တယ်ဖြစ်မဲ့ပုဂ္ဂိုလ်ဖြင့်တောင်ကြီးတွေ၆ကြီးတွေ၆ကြားကြီးတွေဒါတွေမြင်လာမှန်ပါဘုရားမပြည့်တဲ့ဘုန်းကြီးမြင်နေပြီမှန်ပါဘယ်ကလူမှာဆောင်ကမမြင်ဘူးနော်မှန်ပါသွားမဲ့ပုဂ္ဂိုလ်ကသင်မဲ့ပုဂ္ဂိုလ်ကမြင်လားမှန်ပါအဲအဲ့ဒီအချိန်မှာငရဲသွားမဲ့ပုဂ္ဂိုလ်ဖြစ်လာမနေ့ကပြောခဲ့တဲ့ငရဲမိတို့ငရဲအိုးကြီးတို့ဆူးနေတာတွေငရဲတွေနေကဟိုမှာသိုးဆွပ
ลุเปยตัวมาปกโกเพียงละอมิวงก้องหมูเมียนนับเปยตัวมาปกโกเป็นนัตมิเป็งมาบริดาเป็นเนี่ยเมียนตะบะจ้ะครับเอ้อมาเมียนเบ้นเนี่ยเหรอเพียงปฐุมะไม่ได้ครับดามิมิปิวถ่าได้กั่นอีนมิ่บ่อล่ะครับๆมิมิปิวถ่าได้กั่นอีนมิ่บ่อล่ะนมิ่บ่อล่ะได้ธรรมะฤไรด้วยจังมามั้ยเนาะฤไรด้วยจังมามั้ยเอ้อ ကဲရမရုကိုပြုတ်ထားတဲ့သာခင်သမီးခင်ဆွေခင်မျိုးခင်အယောင်နဲ့ဝဲနဲ့ဥပဒနာလုံးမလို့အချိန်တွေကလွယ်သုံးစမ်းနဲ့ကုန်းခဲ့ပြီဆိုမှဖြင့်ဝေဒနာလည်းဖြတ်ခနဲ့ရောက်ပြီးကလာ
ชักกันได้กันนี่ก็ผิดละได้เฉยจ้ะรอเสดมารีวาดมารีสุเมญญารีไว้เนญญาตอละตูรุเลยไม่ติดกูก็เพียงเมียนได้ตองจีดิชอบจีดิเงยมีดิเงยมีเลยอันนี้ไอ้เฉยมาดีลุมมามาดการะมารุวาจีเมียนน่ะญูนี่เมียนน่ะญูนี่กูก็มาบ่ผิดดัดเมียนน่ะญูหรอครับเมียนน่ะใต้ญูสกมัยหรอไม่ย่าเราวุเนาะครับสกมัยหรอไม่ย่ากูดการะมารุเมียนน่ะเราญู ညိုးကျင်လို့ညိုးတာမဟုတ်ဘူးသူများလည်းဆွေလည်းမျိုးဆွေမျိုးပြောကြည့်မရတော့သူသွားရမယ်လားသူသိနေငါတော့အမှားကြီးမှားပြီဆိုပြီးညိုးလိုက်မှန်ပါဘူးရင်းမိကြပါလားရင်းပါဘူးဘယ်နဲ့ကြောင့်ညိုးပါလဲငါတော့အမှားကြီးမှားပါဘူးဟုတ်ပါပါဗျာအနေဆိုးနေခဲ့တဲ့အခါဖြင့်ငါဖြင့်အသေးဆိုးနဲ့တည်ပြီးဒီကလာအရောက်ဆိုးတော့ကျွန်တော်တော့မယ်ဆိုတာသူတယောက်ဖြစ်သိမှန်ပါဘူးဒါကြမ်းမှာတော့ဘယ်လောက်ကြောက
Vipadana lukhara pakku miya jara, poin piyo pame, alun jesu miya re chong piyo piya pame. Di malukhara pakku, narakha miyan hari ka chnyulai. Vega nebi kalamiyan tukpuhari ne meyi liri tukpile, nakri re cholara tukpile, kumangari le miya mukali. Era tu si tema, machan nalu no piya, kamiyaru vare yoga chen. Yoga ka piya no no. Mofu, tuaya me langa, lansuji miyan nilu. ตัวอําเภอลันลันซื้อจีเมียนนี่ละเมยดีก็ไม่สิจักนัตติบาริก็เลยอยู่ศีลวนเนรกูอเนโซนี่ก็เลยเตโซรอขึ้นเตยอมเกจะบางอยู่จะบางโหลเลยเปล่าจริงก็ไม่อยากไม่อยากกูอ่ะบลาสู้สู้ครับเออเบี้ยก็ษาธะไปคุยมาปมาระฐะ 마바마라라ယခုချိန်မင်းတို့ဆရာကောင်းနဲ့တွေ့နေတယ်မေ့ခြင်းမဟုတ်ဘူးကွာအခုမေ့ခြင်းမဟုတ်တော့ဘူးလေမှန်ပါဗျာမေ့ခဲ့တယ်ရှိတော့တဲ့ပစ္စာမင်းတို့သေတဲ့ခါကာလကြာဝိပရိဒါရီနော်ဩငါတော့ဖြင့်အနေဆိုးခဲ့လို့အသေးဆိုးဖြင့်သေရတော့မှာပဲလို့အဲ့ဒီကျမှာမေ့ခြင်းငယ်နှလုံးမသားခြင်းဖြစ်မနေစမ်းပါနဲ့ဖះမာရဏဘုန်းကြီးမာရမဟုတ်ဘူးမှန်ပါဗျာဖះအကုန်ကြည့်ပြီးတော့မာရတ
ကိုရှေးဥစွာကာွယ်ထားဖို့ကိုလက်နဲ့ပေးခြင်းလို့ဟောနေတယ်လို့သာမှတ်ရမှာမှန်ပါဗျာ။ဒါပေမဲ့ဒါဖြင့်အခုပြောသလောက်မဲ့ရတော့မဲဆိုတဲ့ဥစ္စာဥပါဒေန်တို့မသေးကြဘူး။မှန်ပါဗျာ။အဲ့ဒါတရားဓမ္မတို့ယကြီးလေဝါနဲ့ပုတ်လို့ရှင်တွင်းလေးပုတ်ပြီးလွဲလို့မနော်။မှန်ပါဗျာ။ဒါမလွဲဘူးစိတ်ချ။မှန်ပါဗျာ။ဒါမလွဲဘူးခန္ဓာရတဲ့ပုဂ္ဂိုလ်ဒီနေရာဆက်ရမှာပဲ။
ဆက်ခနဲ့ဆက်ခနဲ့ခန္ဓာကိုယ်မြတ်တုံလို့လို့လှုပ်တယ်လို့လို့ဥက္ကမောင်ဖြစ်တတ်တယ်မှန်ပါဗျာအဲ့ဒီဖြစ်တာသူမှသိနေပြီခွေးကလာဆွဲလို့ဟောလို့အော်နိုင်တဲ့အချိန်ကြေကြပေါင်းယူကြပေါင်းတို့ပြောနိုင်တဲ့အချိန်နဲ့မရှိတော့ဘူးကြီးပါဆက်ကံပိုင်းမှာကျန်တော့တယ်ဆက်ကံပိုင်းမှာကျန်တော့တယ်ဒကာရမတို့အဲ့ဒါလမ်းခွဲမရှိတဲ့ပုဂ္ဂိုလ်ကြီးကျုံရတဲ့ဖြစ်ထွေလို့မှတ
bari, yen ni ni puji ka, semua bari. Beni ya langwe sya jam bari. ဟုတ်ပါဘူးဘုရာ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 းဘုရ
ဒီကြပါသောဆိုလို့ရှိရင်မြေဆက်ချင်မှာမှုကတေကြတရားခံကတေကြတရားသူကြီးကလည်းဒီကြီးချိန်ပိုင်းကြံတော့လေဒီပဲရောက်ဘလောက်များဆိုဆိုပါရဲ့အဲ့ဒီမှာဒကာရမတို့၄၄ချိန်တိုင်နေဖျက်မှာဇာရဘေကွေမာမာရထဘေကွေငါရှိသားတွေများတို့ဇာရလမ်းဝဲတွေတုန်းကဆရာကောင်းသမားကောင်းတွေ့စဉ်ခါတော့ဥပဒနာလုံးလုံးထားကြကွာ မာပမာရထအဲ့ဒီအချိန်အမေးချိန်ဖို့ကွာဟိုကအနာမရောက်ခင်သွားမယ်အချိန်ဟာမြန်မြန်လုပ်လိုက်ပါဥပဒနာလုံးလုပ်ပါပဲ
ရှင်းပါရှင်းပါပိစ္ဆာအကဲမလောက်ခဲ့သည်ရှိတော့ပိစ္ဆာတည်တဲ့အခါကတေကံနိကြမှာဘုပ္ပရိဒါရီနောငါအနေမှားခဲ့လို့အသေးဖြင့်မှားတော့မယ်အနေဆိုလို့အသေးဆိုးနဲ့တွေ့ရတော့မယ်အယောက်ဆိုးနဲ့လည်းတွေ့ရတော့မဟုတ်နှလုံးမသားခြင်းရှိကြကုန်သည်မာဟုဝဋ္ဌမင်းတို့မဖြစ်ကြကုန်လင်အဲ့ဒီကြမှာမင်းတို့မှားပြီလို့လာလိမ့်မယ်တဲ့အဲ့ဒီအချိန်မှာမှားပြီဆိုတော့လေစက္ကန့်ပိုင်းကြာတာဘယ်န
ပါရမီတွေဆိုရင်းမြတ်တွေစက်တွေအမျိုးမျိုးပစ္စည်းတွေပေါ့ဗျာဘာမှအထောက်ပံ့မရဘူးမရပါဘူးမရပါဘူးတရားဓမ္မကိုယ်အတန်းနဲ့လဲရှာထားတဲ့ပစ္စည်းတွေကဟုတ်မရပါဘူးနေဖို့မဆောင်ဘူးရမဆောင်ဘူးနေရင်သွားပြီးရှာနေကြတဲ့ပစ္စည်းတွေကလည်းအဲအဲ့ဒီအချိန်မှာလမ်းလွှဲပြန်ပေးနိုင်သေးလားမပေးနိုင်ပါဘူးကိုမြင်တာကငရဲနမိတ်တွေမြင်နေတယ် ဘယ်ပဲနိုင်သေးရလားလို့ဆိုတော့အခုကြီးကလုံးဝမရပါဘူး။ဗျာ။ဒကာရမတို့ကလူတိုင်းတွေ့ရမယ်နော်။မှန်ပါဗျာ။ဒီလမ်းခွဲလောက်ထားတဲ့လူတော့ဘုန်းကြီးကရဲဝန်စာတောင်းခံ။မှန်ပါဗျာ။ဘုရားကဟောတဲ့ရဲဝန်စာတောင်းခံပါတယ်မတွေ့ပါဘူးတဲ့ဒီဥစ္စာ။မတွေ့ပါဘူးတဲ့ဒကာရမတို့။အိုမှုကနာမှုမရောက်ခင်တာဥပဒနာလောက်ကိုလောက်ထားတဲ့ပုဂ္ဂိုလ်တွေ့ကိုမတွေ့ပါဘူးတဲ့။မလောက်ထိုက
ကိုမောင်ဖေရ40လေးချင်းမှာတယ်ဆိုတော့ဖေရနှခုံးပြောတဲ့ကိုရောကြီးမဟုတ်ဘူးဗျာမှန်ပါဗျာတခွန်းနဲ့အမှန်ပြောပြီးတကလားတရားဟောတဲ့ကိုရောကြီးမှန်ပါဗျာနှခုံးပြောခြင်းမရှိဘူးသူ့မှာအသက်တန်းကတူတူလေးဖေရဖြစ်ရတော့ဟူဟောရဒီဟောရဟူပြည့်တယ်မြောက်ကျွန်းပြည့်ရတောင်းရင်းသားတက်လျာဗြဟ္မာပြည့်တက်လျာနဲ့နှခုံးကိုပြောခြင်းမရဘူးမရပါဘူးဒါလို့ရှုပ်တဲ့ကိုရောကြီးက40လေးချင်းမှာတယ်လူပ
Moga, Camaro say them always on it, and I got Usinil, Yemajida, that ha. Say I'm Yora, never Camaro. Dear than ever, each of you that like it. Go say they got ways on it, and I don't my yard, and my say I'm not on my suit, my lie. The Boba Yap. Say I'm Yora, good aguisator, say I never hear that aguisator, go say they got of him. Nepsian Lolo, the Bell Lolo, always I got of him. And Josa Undo Malolo to God. Mimio, a chain is where be the gala, the garamari, as less than the umara, the jabare. The bajara. A two lazara, O Camaruga, my young man, eh? Punyin, pay up your ago, young man. When you are lank, where am I valley? Eh, Umugara, Nazio, go on it, O Camara. My young kingly. Umuga, bear one. Do the bear chain. My yokin, who but an aloe? My yokin, who but an aloe labor? What ya? Who but an aloe labor? The Osaga. The Garamaru, the Ganima, Mamaya, Amlu. Tell up so money, Rabba. Shamana? Well, they have better so much. Number one, Shamia. The Garamaru, to me, I am a pure name, me, Jing, a galletia, not a very galen now, swear. Can I go out of the car to suck and a punajia, kite, little balloon, at what do mianera? Mia Lunga mianam, who the garamar, wouldn't make a mian. I don't know. Siamra. Era. Eri Shangel, Arama. Oh, Nadi. Lureno negated. Go Jufian, come on near far. Go on it and Jamier. Toda Anda Jayar, the garamar, oh, a shame zero. Game, you might say. Era Camaro got up here. And Galeri looks here, be the galan, it all. A dog and a banalumle, he thought he meaned a dear, but another, Lila Machana, Tubiana, Amatum, nine. Kay da, so be Camaro got. Galini, ye be Menine, Pony Amadida, ye did I do a lume. The Gani Madida, ye did I do a lume. Do a madale, who come on to a piavia, the little piazing combobby. Shamala, Piaging Venonator, Kumwabi, Garamari, Piaging Kumwabi, such come by Chang part of the Sugo. Davi winning Chokoma. Choke with an avenue, Eddie, funny, I do Piat had an amazing chuck and a fitter. The Karang, Yajam of Yan, Nayer Karajaba. Did have him have any dumb chokes, Yarama, did that he go to a fitter? The Vajal.
ကူတော့ဘယ်လိုပဲသူတို့ကဖြင့်အခုညီမပေးနိုင်တာကကောင်းကောင်းရှင်းရှင်းမရှင်းသေးဘူးလားအဲ့တော့ဒကာရမတို့မဲ့ပြီးဒကာလာသေးရပါလိမ့်မယ်ဘုညင်ချုပ်တယ်မဲ့ပြီးချုပ်ဘာဖြစ်လို့မဲ့ချုပ်သွားပါလိမ့်မလို့ညနေအနေထားပြတ်သွားပါလိမ့်မလို့လို့ကြည့်လိုက်တဲ့အခါကျတော့မသေးခင်မြင်ကဒါကမသက်တာတဲ့အတွက်ဥက္ကမောင်ကြီးဒီယုတ်ကကြမ်းနေရခဲ့ပြီးဒကာလာပြိသေးကဟိုမှာသွားပြီးဒကာလာ ခဏငါမကောင်းတဲ့ကံတွေကခရပစ်ချရတဲ့ပေါ့ဗျာမှန်ပါဗျာကံမှန်ဥပကတ္တဆိုပြီးဒီကံကနေကံကတော့ဒီမှာချုပ်ရတာဘူးဥပကတ္တကဟိုသွားပေါ်နေမှန်ပါဗျာလောကိကမှာပြောကြဆိုတော့ဒီကနေပြေကလာမမီတဲ့ဥစ္စာကိုခဲနဲ့ပြစ်လိုက်တဲ့အခါကျတော့လက်ကဟိုရောက်သလားတဲ့ခဲတာသိသိရှိရရောက်သလားခဲရောက်ပါဗျာအဲခဲလက်ကကံနဲ့တူတယ်ခဲကယူပေးနေတူတယ်လက်ကတော့လိုက်မသွားဘူးမှန်ပါဗျာရှင်းမလားရှင်းပါဗျာ
ကျောင်းဆက်လိုက်တာနဲ့ဟိုမှာအကျိုးခန္ဓာကြီးအပေခန္ဓာကောင်းကြီးပြိတ္တခန္ဓာကောင်းကြီးသတိဆံခန္ဓာကောင်းကြီးသွားပေါ့အဲ့တော့မတေခင်ကမြင်ထားတော့ဒီလောင်းဟာဖြင့်အတော်မင်္ဂလာမဲ့တယ်လောင်းမဲ့နေတယ်လောင်းမှန်ပါဗျာဘာဖြစ်လို့မဲ့ပြီးမှဝိညာဉ်ချုပ်မှန်ပါဗျာမဲ့ပြီးမှဝိညာဉ်ချုပ်သွားတော့ဩဒီပုဂ္ဂိုလ်ကဘာမှအကဲမခံနဲ့တလောင်းသွားတာကဲခလာမှန်ပါဗျာ ได้จ้ะล่ะได้จ้ะครับโดยตัวมันไม่ยังมัดดันเนี่ยเราเพียงอัญจิปิกาละอนิโสณีกะโลอเปโสเราเพียงโกเตียวถ้วยตุ้ยบ่ฮะสุบิไม่จ้ะครับบ่ลุซูอ่ะครับเอ้อจังดะกะระมะนี่อมีภะสุมัญญะดะกะนี้กุมมองมะนี่ผิดนี่ร่อฮะดะกะระมะนี่ดีงานนี่ดีเหมี่ยวกันดีหน้าควายไล่บ่าเอ้สุเสมณีบานเนี่ยไม่เปล่าได้ครับได้ครับ ခင်ဗျားတို့အေးသလောက်ဒီမြင်ရတဲ့လူကမအေးဘူးခင်ဗျားတို့ကမသိအေးအေးနေတာတော့ကြခင်ဗျားတို့တွေးရမယ်ဒုက္ခမသိဘူးနော်မသိပါဘူးဒါကြောင့်ဒါတော့ပြောနေတာမှန်ပါဗျာသဘောပါကြဒါရင်ဘယ်နေရာနေလမ်းခွဲကြမှာတော့မသိပါဘူးဒါမှမရောက်ဖြစ်ပါဗျာရောက်သွားရင်လည်းခွဲလို့မဖြစ်လို့ရပါဘူးရောက်သွားရင်လည်းခွဲလို့မဖြစ်လို့ဆိုတော့ကောင်းကောင်းကျင်တတ်ပါလားအဲ့တော့ခန္ဓာကိုယ်ကြီးကခင်ဗျားတို့ကအရခို
ပါဠိကလည်းပါဝိဒအပြည့်ဖြင့်နေတဲ့ဥပါရင်ဘယ်နဲ့မှမတတ်နဲ့ပါဘုရားအဲ့တော့မရောက်ခင်ပဲမကန်လန်းကိုခွဲရမှာပဲမှန်ပါဗျာတပည့်ကြပါလားဘယ်ရှင်ခွဲကြမရောက်ပါဘုရားဘုရားခွဲပါဗျာအိုမှုကနာမှုမရောက်ခင်ဒီနာမှုကလည်းနာမှုပြီးရင်ဟိုတေမှုပဲကူတာကဥက္ကမောင်ရဲ့မကြောက်ဘူးနော်ကြောက်ပါဗျာအဲ့ဒါကြောင့်ဒကာရမတို့သာသမိကလှည့်စားလို့လည်းခင်ဗျားတို့ကမယုံနဲ့ ตาตมิกะเสร็จซะแล้วเนี่ยเค้าเนี่ยกูจองแค่แต่ลุบกูเอี้ยแค่แต่ลุบป่ะกูขะหมองมันน่ะป่ะบรรดาเอี้ยแค่แต่ลุบอ่ะกูเอี้ยแค่แต่ลุบนินทาฤทธิ์ทั้งๆเนี่ยฤาก็ไม่เล่นมาแล้วนินโหตั่วแค่แต่โมหุงาตั่วแค่แต่จิลุบใช่มั้ยล่ะใช่ป่ะตุนยาตั่วแค่กูมณีบาลเนี่ยตุนยาตั่วแค่ไปสิกาละมณีบาลเนี่ยตุนยาตั่วแค่เสือกูตมุริยะก็ตั้วแค่นี่ล่ะมันน่ะป่ะตุนยาแค่ไปบาลุเปียวลุละกูก็มณีเน้นลุแค่นี่ล่
ลูกเด้อล่ะลูกครับเอ้อถ้าจังเค้าเรียกว่าโลกก็ไม่กล้ามาเนี่ยโลกก็กล้าน่ะกันล้นๆเนี่ยมันครับว่าแหละโลกก็ไม่กล้าได้เนี่ยมันกล้าครับเอ้อโลกก็ไม่กล้าได้อย่างเจ้าครับกูเองโลกก็กล้ามาเจ้าไม่กล้าโหตาฤทธิ์มีฤทธิ์เยอะจังนี่โนนี่โนจะแค่ไปดีนี่โนจะสวดเลยสิเพียงงาเพียงเปี่ยวไม่เปี่ยวจังมุไม่เปี่ยวจังมุสวดไปนี่ล่ะหมอกูปูนี่ล่ะ ตบจ๋าล่ะเอมนามะซัวอูล่ะเอริมาดะกะระมะเรเอริอเปียวเรเอริอเนรีเนี่ยตรุหลูลาเมี้ยงหมู่เนี่ยตรุโกขะมะยะโรกะจ้องจ๋าหมู่เนี่ยตาเชิญดีกะดีตายกตะลังก็ไม่ตุ้ยเลยครับตุ้ยได้ล่ะไม่ตุ้ยหรอกบะลองนาโรมะนาครับแกก็นะจิ้งมากระเดะเปียเอออูมุกะนาหมู่ไม่อยากเข็นเมี้ยงๆอุปาทนาเอาเลุไล่ลูก
ဒဂရမရလေးစလေးကြိမ်တောင်မှာလေးစလေးကြိမ်တောင်မှာတဲ့ဇာထဘိက္ခေမာပမာဒထဇာထဘိက္ခေမာပမာဒထဟိုအောင်ရေအရေးကြီးလို့မှာတာပေါ့မှန်ပါဗျာတဘောပါကြမှန်ပါဗျာဒါပြန်ဒဂရမတို့ခင်ဗျားတို့ကလည်းဘယ်လိုဟာတွေများသလုံးလို့မေးတဲ့အခါကျတော့ဒေဂန်နီမှာနမိတ်ဖြစ်ရမှာမကောင်းတဲ့နမိတ်ကြီးထင်ကြသိမ့်များမှန်ပါဗျာဘာလို့တော့မြတ် ตัดดันล่ะตมิดันล่ะปิสิดันล่ะอย่างเวดันล่ะตะบะจ๋าล่ะลุกกะกันเกยอะล่ะแลสาวุตะพวกก็จัดเตเลเลดาญังกูยะเลเลสรแล้วไม่ชาชีวะเลยก็แลเนี่ยอุบะริยะมะล่ะเนาะมะล่ะครับมะล่ะแล้วคาจ้ะรอเอ้ออะไรก็เลยเสกานี้ตูก็นมิทโซปะแม้กันเดสวยงก็ล้วบะมะล่ะครับกายนาเพิ่นเดกะดะกะระมะรู้มะเตกินก็ตั้วยะแม้ลั้นกูตีเดสรแจีนับล่ะจีนับครับ ကောင်းမိတိုင်းကောင်းတာလှုပ်ထားတဲ့ပုဂ္ဂိုလ်လေဥပဒနာလှုပ်ထားတဲ့ပုဂ္ဂိုလ်လေဒီမသိခင်ကသူသွားရမယ်လမ်းသိတာမှန်ပါဗျာရှင်းမလားရှင်းပါဗျာဥပဒနာလှုပ်ထားတဲ့ပုဂ္ဂိုလ်လေမသိခင်ကသူသွားရမယ်လမ်းကိုတော့သိပါဗျာသိတာပဲဥပဒနာလှုပ်ထားတဲ့ပုဂ္ဂိုလ်တွေကြလာတော့တရားဓမ္မတို့ပြုံးမြန်နေလိုက်သေးတယ်မှန်ပါသေကံကြီးမှာသူများမြဲအရင်ငယ်ကြညနာတွေတွန့်လိုက်ပြီးစက္ကနဲ့စက
ဒုက္ခကိုကြွတ်သွားလို့ဝမ်းတာဟုတ်ပါဘူးခဏရဘုကွာတော့ဒုက္ခတဲ့တွေ့ရမှာမဟုတ်ဝမ်းနေမှန်ပါဘူးဥက္ကမောင်ကြီးမှန်ပါဘူးဒုက္ခတဲ့တွေ့ရမှာဘုကွာဝမ်းနေပါဘူးဒုက္ခကြွတ်သွားတဲ့ဘုကွာဝမ်းနေပါဘူးအဲ့ဒါဝမ်းတာတဲ့ဘုကွာပြုံးနေရှင်းရလားရှင်းပါဘူးအင်းဒုက္ခတဲ့တွေ့ရမှာကိုကိုယ်တိုင်မြင်နေတဲ့သားကလည်းမကူသမီးကလည်းမကူပြည့်စုံကလည်းမကဲနိုင်နဲ့ဆိုတ
ကျွန်တော်ကလေးစက်လေးချင်းဟောတယ်ဆိုတော့မှတ်လိုက်ပြီတော့ဓမ္မလွယ်ရန်တွေ့ရမယ်ကျုံရမယ်စခန်းနဲ့လမ်းပဲဆိုတာဖြင့်ဒကာဓမ္မတွေဘာမှတန်တရားမရှိပါနဲ့ပါပါဗျာဒါပေါ်ပါဗလားပါပါဗျာဥက္ကမေအခုနေခဲ့တဲ့ငယ်တွေအရှောရင်းတော့ပါပါဗျာအားလုံးဒကာဓမ္မတွေခင်ဗျားတို့နေခဲ့တဲ့ငယ်တွေဘာနဲ့စားခဲ့ဘာနဲ့ဝတ်ခဲ့ရောက်ခဲ့အရှောကြီးပါပါဗျာလမ်းခွဲမတွေ့သေးသေးအရှ
ကြည့်မှာကြိုးပဲအဲ့ဒီကြိုးပဲရေရှော်ပဲမကင်လန်းကမခွန်းနိုင်တဲ့ရှော်ကြည့်ပဲတေကန်ကြီးတော့ခွန်းငါမြေကြီးငကြအောင်မှာကြည့်ပဲသဘောကြပါလားအဲ့တော့ခင်ဗျားတို့ဘယ်ရင်မဲမနေနဲ့ငယ်ရင်ဥဒရာကောင်းမလားငယ်ဇရာကောင်းမလားဘာမဲမနေနဲ့ဒီလန်းနဲ့ဒီလန်းကိုသာရလို့ရှင်ဒါကံကောင်းဆုံးတာဆိုမဲ့ချက်ရှင်းမလားရှင်းပါပြီဒီလန်းနဲ့ဒီလန်းကိုသာတွေ့လို့အခုဆရာကောင်းနဲ့တွေ့တယ
ลังกาแล้วคนเนี่ยอุระก็นารามไม่อยากขึ้นเด่นกูถ้าอยากชาถ้ามากูเปียมาแล้วครับเชิญจักไปเนาะได้เพียงการะมารู้ขะเหมียรู้เอ๊ะมะตะมากูอาจารย์กูเพียงเสียพุ่นนี่ก็ก้องๆตีเอาไปชาเปียวพี่ดีก็มะตะโพ่ได้ปกกูเหมียก็ตูก็တော့เตซ้อไปสิบาเลยมะตะโพ่ได้ปกกูริก็တော့เพียงเอ๊ะหลูโลตันโลเปโลกันโลกาฤเนี่ยหุล่ะ ลองเนี่ยเปลี่ยนแล้วเสียนบาเปลี่ยนนี่ครูพวกกูก็บ่มาไสมาเปลี่ยนเมธีธรรมบ่ไสได้หรอไสมาบ่มาไสบ่กูเค้าเมียรู้ก็ตีแม่ดากูดากิยุสะมะหุมะตาจี้จะตั้วอาจะมะนี่เนี่ยมะตาจี้จะก็ตุตะตมิริก็ตุปิสิจันนี่โลตุโกชิ่มหยอกจ๋าดาซัวก็ตุแล้วไม่อยากบ่ครับตะบอดจ๋าเหรอครับเบยย่อเลยมะเมธีธรรมก็ก็บ่ไม่อยากบ่สิทธิ์แต่ชะครับย่าไหนมามะ ไปย่าไหนมูตะกะดาวช่อกูตะกะระปิฏฐาสีตัวดาวช่อเปตัวเป็นน่ะลูกโหยอกกระเดะออเอ็นไปคันยังไม่ชื่อแล้วดีไม่ได้โชคมันเนี่ยจ้ากูไม่จ้าครับจ้าไหนมามะล่ะจ้าได้ครับเออแล้วต้องอยู่โซปิตะกาละนี่တော့ตะกะระมะรู้ลังกวยเพียงอกุเฉิงไบ้จั่นเด้ลูกพั่วจะสมบ่ครับ
ตบบ่ล่ะครับผู้คว่นไหนคว่นไหนส่วนอารมณ์คว่นไหนจะได้เนาะครับคว่นไหนส่วนอารมณ์คว่นไหนอกูอารมณ์ก็โอจักบาบีนาเรสิไม่อยากเบลุกูพุ่นนี่สิมาเตียนน่ะล่ะจักครับเออพุ่นนี่ดีเนี่ยนี่ไปได้การะมาโคละโคละโอมุกะนามุไม่อยากเป็นเลยอุปัตตนาลุเลุไล่เลุไล่เสร็จแล้วล้างคว่นไล่ครับครับเสียมินเนาะครับก็มีดาเพียงอารมณ์ไว้ตบดูจักบากูเยี้ยสิเพ่นเลยลูกครับดีเดียวไปมาการะมาโร แม่สันดาอกุมไปอ่ะมาเว้ยครับดีล่ะดีเนี่ยคว้มาเว้ยเพียงสรุปเสียเพียงหลุดเองไปอ่ะมาเว้ยครับเสียมินเนาะเสียมาครับก็มีดาเพียงในการะมาโรแกแม่เตยตะมาไม่เผ่าปิ้งเตยตะมาผิดผู้ใต้อีจีครับครับก็มาบายเอ้ยปิ้งเตยตะมาเอ้อล่ะจังวัตตการะบุญนากะเมอะเช่นเพียงดาพระธิการกรมยาจี ลุงยาตะบี้รออยู่ก็แล้วเพียงลุงอ่ะเตยอ่ะมาจောက်แต่ลูกจีไปแล้วอ้อมเลยปุญนากว่าแม่ละเป้เพียงน่ะกูเตยอ่ะมาจောက်แต่ปกกูตะเมียวกว่าไม่จောက်แต่ปกกูอ่ะตะเมียวกว่าน้ำเมียวสิเด้กว่าเอ็งเอาถุมาล่ะธรรมะมาเตยอ่ะมากูจောက်แต่ปกกูจောက်แต่ปกกูมาธรรมะแต่ไอ้นี่เด้กูก็อ๋อล้างเว้ไล่แต่ปกกูอ่ะไม่จောက်กู ဒီတိုင်းသားရဲ့သမီးရေစုံပြစ်ပြီးတကယ်တော့သေးသေးတောင်လိုက်တဲ့ပုဂ္ဂိုလ်ဟာကြောက်ရမယ်ဆိုတဲ့ဥစ္စာသိကြပါလားသိကြပါဘုရားအဲ့တော့တကယ်တော့မလို့ဘုံနာမေးတာကိုဘုရားရှင်းတာကိုသဘောကျပါဘုရားတူတူငါပြောမယ်ကဘုဒ္ဓဂါရဘုံနာရမင်းသေးရှာမှတ်ထားကမင်းကတလုံးနဲ့ကြီးပဲသူကတော့ပြန်သေးတယ်သေးတဲ့ပုဂ္ဂိုလ်ကဒီကနေ့ကြောက်သေးကြီးပဲရှိပါလိမ့်မယ်တပည့်တော်ဒီလိုရှိပါတယ်ဆိုတ
ยอกไปแม่ได้ปกุเลยสิแต่ปยงได้แม่ได้2မျိုးสิแต่กว่าพระญาติเทศน์ฮอดมาแล้วครับตะบอดจ๋าล่ะครับเบลอว่าเลยปยงได้แม่ได้2မျိုးสิแต่สรุปกุญญะชวยชุดุปยงได้แม่ไล่ผู้ยาหาอี้จิดาปูครับปยงได้เปียวจําบ่าวพระญาติสรุปมาตะไกรธรรมะเลยโอโมอะนามุไม่อยากกันอุปาทนาลังควยสิแต่ปกุมาปยงได้ อ้าบ่ได้รู้เต็มไปดิกาลสิวายเนี่ยตาทมิยกูก็ไล่นี่แหละปกโกจ้ะတော့ดกาธรรมะฤลังกั่วก็จ้อตั้วไปกาลพะสุอุปุกะเนี่ยไปนามุกูเฉชิงกุไปไล่ตาก็ฉีได้တော့ฉีไปกูไปไล่ตานามุก็เต็มหมดเลยเฉชิงกุไปไล่တော့ดกาธรรมะฤลังกั่วกูตุ๊กแกได้ยะล่ะตุ๊กแกครับพ่อยามเนี่ยนะกูก็ตรีมะทามิโหตาเยตมิยสิวายก็เยชีนี่ล่ะเนี่ยไอ้ปกโกမျိုးจ้ะတော့กว่าเด้พระยาทခင် แม่เตยะแม่กว่าရှင်းမလားရှင်းပါဗျာဒါဖြင့်သေတဲ့ပုဂ္ဂိုလ်များမှာဘယ်နှမျိုးရှိသလိုမျိုးရှိပါဗျာဘယ်လိုပဲလိုပါလိမ့်မယ်ဒုံးနေတယ်မဲ့သိရှင်းပြဒကာဓမ္မတို့ပြုံးနေတယ်မဲ့သိရှင်းပြပြုံးနေဆိုတာမဲ့တယ်ကိုရှင်းကြသလိုနော်မဲ့သိရှင်းရင်ပြုံးတယ်ရတခါတည်းတွန်းဝင်လာတယ်ငါးပါးအာယုံကာမဂုံကို ဖြစ်ဖြစ်ရရှုမထားတော့ဘူးတာယသနသာသမိပစ္စည်းတွေခင်းတွဲတဲ့ပုဂ္ဂိုလ်ဟာလဲတဲ့ငါးပါးအယုံကာမုံခင်းတွဲပြီးသေးတဲ့ပုဂ္ဂိုလ်ဟာလဲဒကာဓမ္မတို့မဲ့သေးတယ်ဘောကြလားကြပါပါရှင်းပြီနော်မိမိခန္ဓာကိုယ်ဘုပ္ပသနာမလုပ်တဲ့ပုဂ္ဂိုလ်ကတော့မခင်းဘူးအဲဒီလိုခင်းတဲ့ပုဂ္ဂိုလ်ကလည်းမဲ့သေးပဲရှင်းမလားရှင်းပါပါဒါပြန်ဒကာဓမ္မတို့ ပြီးတော့မကောင်းတဲ့ဖြင့်အာကုသိုလ်တွေလောက်ထားတဲ့ပုဂ္ဂိုလ်ကောမဲ့တယ်ဒါဖြင့်မကောင်းတဲ့အာကုသိုလ်လောက်ထားတဲ့ပုဂ္ဂိုလ်လည်းမဲ့တယ်နဘာယုံကံမုံခင်းတဲ့ပုဂ္ဂိုလ်လည်းမဲ့တယ်ကိုယ်ကိုယ်ကိုခင်ပြီးသေးတဲ့ပုဂ္ဂိုလ်မဲ့တယ်ဥပဒနာမပါဘူးဆိုတော့သိကြသွားပြီမသေးကြဘူးလားသိကြပါဗျာဥပါရင်မှတ်မိဗလားမှတ်မိပါဗျာမကောင်းတဲ့အာကုသိုလ်တွေလောက်ထားတဲ့ပုဂ္
Mimi khanda khen de re bago. Mere. Dabya mere de ga tum yu. Yom de ga ra dabya mere le lai. And Garamaro, Gugala, and do they de Malopu? Hola, that mean a busy will go over than a dent hare. Mimigana, you will have chipped in a shoot hare. Everybody will have jung de be. The Vaja, Dabian Garamaro, Mother Janama do live a last of a ball. But I'm a ball.
เออแม่ยะเตเรมตากะเราเพียงดะการะมะรุท้านตาโปเลยะเรวดเตยามุท้านโปเลยะเรตุตวกะเพียงอโตชอกเสียก่อนครับเชี่ยมล่ะเชี่ยมล่ะยงปิริกะละเตเรปกุเมียเจรดะการะมะรุอริยะติครับครับดาเพียงอริยะติเพียงดะการะมะรุมะเข็นเบเนเอดูเจดูอาจิวะก็ละมะลุเนเอ็งงาบายงกามะกุมะมะเข็นเนโกโกละมะเข็นเนสรดาเรยชุ่งเนเรตะลุงเนพุ่นนี่อ่ะ ပြုံးနေမဲ့တယ်မျိုးရှိရှင်းမလားပြုံးနေမဲ့တယ်မျိုးရှိပါတယ်အင်းပြုံးနေမဲ့တယ်ဆိုတာမျိုးရှိတော့ပြုံးတယ်ကဘာဖြစ်လို့တုံးဆိုတော့ဒကာရမတို့ငယ်တုန်းကမှတ်ခဲ့တဲ့ကံတွေကိုလည်းဥပဒနာညာနဲ့မဲ့ညာတွေကဖြတ်ချိုက်မှန်ပါဗျာဒါဖြင့်ဥက္ကမေဖယားသခင်ကိုရမကြီးကလူလေးလေးမရှိဘူးနော်မှန်ပါဗျာ ဒဂရမတို့ဥပဒနာလို့မညာလို့ဟာကံပြလို့ဆိုတာသေးကြပါလားသေးကြပါဘူးကောင်းပြီဒါဖြင့်ဒဂရမတို့ဒီလံခွဲလေးရမှာဥပဒနာလို့လုတ်ကြစို့မှန်ပါဗျာရှင်းမလားရှင်းပါဗျာဒါတွေဒီဝတ္ထုလေးတကွနည်းနည်းထုတ်ပြပါမယ်ဒဂရမတွေရှင်းသွားအောင်မေဇိမပန္နတပါဠိတော်ပုဂ္ဂူရဝရီတုတ်ဒါကိုပြောမယ်ဥက္ကမောင်းမေဇိမပန္နတပါဠိတော်ကုက္ကူရဝရီတုတ် ဒါကိုဟောမယ်တဲ့ဒကာဓမ္မတို့နော်ရန်တာဖြစ်ကြပါတယ်တဏှုံတိရအတယောက်ရန်တာဖြစ်တာကတယောက်ဆိုတာရှင်းရှင်းလင်းလင်းပဲပေါ်လာပါလိမ့်မယ်ဒါကြောင့်ဒကာဓမ္မတို့ဥပဒနာညာမဲ့ညာလောက်ဟာဘာပါလိမ့်မတော့လို့မေးတဲ့အခါကျတော့ကံပြအလုတ်ခရားမှန်ပါပါဒါသိချင်မလားဥပဒနာညာမဲ့ညာလောက်ဟာအကုသိုလ်ကံနေလဲမှန်ပါပါဖြတ်တယ်ဝတ်ထဲလည်းမှာကုသိုလ်ကံနေလဲမှန်ပါပါ ရှင်းမလားရှင်းပါပါအဲ့တော့ဒါတွေသိထားတော့မဟုတ်မကောင်းတဲ့ကံတွေလည်းသူကဖြတ်တယ်မကောင်းတဲ့ကံဆိုတာအကုသိုလ်လည်းမကောင်းတဲ့ကံပဲကုသိုလ်ကံပေမဲ့လည်းဝတ်ထဲလည်းနေမဲ့ကံဆိုလို့ရှိရင်ဖြင့်သူဟိုကံလောက်သာအယုတ်မဆိုးတဲ့သူအယုတ်ဆိုးတာဓမျိုးပဲလို့မှတ်ရအောင်မှန်ပါပါဥက္ကမမှတ်တယ်မှတ်တယ်အဲ့တော့အဲ့ဒီကံနှစ်ကံစလုံးကိုဘာလို့မထင်လဲအဲဥပဒနာညာမညာခင်ဗျားတို့ဖြတ်
ဒီဥပဒနာညာမဉ္ဇဏ်ကဖြင့်အကုန်ဖြတ်ပေးပါလိမ့်မယ်မှန်ပါဗျာရှင်းမလားရှင်းပါဗျာဘုရားမောင်ရေကံဖြတ်လိမ့်မယ်နော်မှန်ပါဗျာဥပဒနာညာမဉ္ဇဏ်ကဖြတ်လိုက်တဲ့အခါကျတော့ရှင်းဖြင့်ဒကာရမတွေကိုယ်အမားတွေအကုန်ပယ်ပေးတာလို့ဆိုစမ်းပါမှန်ပါဗျာဝတ်တောင်းတာလောက်ထားတဲ့ကံတွေလဲပယ်ပါလိမ့်မယ်ကိုယ်အမားကိုဗျာမှန်ပါဗျာအဝမတောင်းတာတော့မတောင်းတာပါဘူးမိဘယူရနဲ့မို
ကိုယ်ကလည်းလာခဲ့တဲ့အကုသို့ကနေရောတဲ့ပါဗျာဒါလည်းပဲပေးတယ်ဆိုပြန်ဩကဲမဲ့လူယူမဲ့လူတို့ဆရာဘုန်းကြီးကလည်းပြောတို့လည်းအလုပ်ပြန်ပေးလို့ဒီလုပ်ခဲ့တို့လို့ရလို့ရှင်ကဲမဲ့ယူမဲ့လူပြန်ကိုယ်စားရအားထားရပြုံးပေးဖြစ်ရောက်သေးတယ်ကိုဆိုပြီးဝမ်းမြောက်ပြီးတော့လှုပ်ဆောင်ပါမှန်ပါဗျာရှင်းမလားရှင်းပါဗျာရှင်းတယ်တဲ့ဒါမှမကြရမှာလေလေးလေး ကြည့်ပါဗျာကြည့်တယ်တဲ့ဒါမှမကြရမှာလေလေးလေးစားစားပဲဘုန်းကြီးပြောနေပါတယ်မှန်ပါဗျာတို့တော့ခင်ဗျားတို့ကလည်း
ကိုယ်ကိုယ်လည်းသတိထားကြပါအောင်နော်မှန်ပါဗျာခဏကကိုယ်ကအခုအိုရဟနေသူဘယ်သွားနေတော့ဖြောင်းမရောက်ခင်လေးတော့မှန်ပါဗျာမရောက်ခင်လေးတွေဒါလို့ပါမှန်ပါဗျာကံပြလို့လို့ပါမှာနောက်ရောက်ပါတော့ဘယ်နဲ့မှမတတ်နိုင်တော့ဘူးရောက်မှာတော့ပြင်မဲ့သေးပဲသာလှည့်ကြပြီတော့မှန်ပါဗျာရှင်းမလားရှင်းပါဗျာခိုင်းဒါပြင်ဘုရားသခင်ကိုရမကြီးကြီးဝိတ္တလီပြီ ดูดิแต่ตะเรนตะอุบิติกาละนี่တော့เตี่ยวตัวปู่ก็อุคมอเออินเดียมาရှိတယ်นွားလို့ကျင့်တယ်လို့နွားလို့ပဲသူကလူကိုကောင်းမှာဂျိုကြီးတွေတက်လို့နွားများလို့ပဲလေးဖက်သွားလို့နိဗ္ဗာန်ရောက်တဲ့ထင်လို့လုံးနေတာပေါ့ဗျာဆရာမနဲ့တွေ့နေတာမှန်ပါဗျာအဲနွားလို့ပဲတွန်လိုက်ပြုတ်လိုက်နွားလို့ပဲမြက်ခင်းထဲမှာလိုက်စားလိုက်နွားတွေနဲ့အတူတူပဲနေလိုက် ဒီလိုကျင့်သူကနိဗ္ဗာန်ရောက်တဲ့ထင်တာဘူးမှန်ပါဗျာအဲ့ဒါသီလပရပရာမာသဆိုတာဒါပဲမှန်ပါဗျာတတိယဝိဇိကိတာသီလပရပရာမာသဆိုတာဥပါရင်ကြားဘူးတယ်အဲ့ဒီသီလပရပရာမာသဆိုတာအိန္ဒိယမှာကိုနွားလို့ကျင့်နေတဲ့လူတွေရှိသေးတယ်အဲ့ဒီကျင့်နေကျင့်ပြီသူကအဲလူပြင်းနှပ်ပြေလူကောင်းတာကောင်းဖြစ်မယ်လို့အယူရှိဒါကြောင့်တချို့ကျင့်တယ်တယောက်သောပုဂ္ဂိုလ်ကတော့သေနည်းရဆိုရခုနကပုဂ္ဂိုလ
ကျွေးလို့ရှင်ဒီတိုင်းမစားဘူးမြေပေါ်မှာပြစ်ကျူမှာစားအဲ့ဒီလိုကျင်းပြီးဒီကလာနေတာကတင်းနီယဆိုတာတယောက်ရှိအဲ့ဒီဘုရားသခင်ကရုဏာကြီးနဲ့တွေ့ပါရောက်ကရုဏာရောက်ကလည်းဘုရားနဲ့တွေ့ကျင်နေလာကြတော့ပုံနာကမေးလိုက်ရှင်ဘုရားတဲ့တင်းနီယဗျာတဲ့ခွေးလို့ကျင်းနေတယ်အမှန်ကျင်းနိုင်ခဲ့တဲ့သူကျင်းတာပဲ เอมันจะไหนแก่ได้จริงๆนี่တော့သူဒီကားလို့ဆိုလို့ရှင်သေသေလို့ရှင်ဘယ်လိုဂရိမြလာပါမလဲမေးဟုတ်ဘုဟုဥက္ကမောင်ရမင်းနဲ့သူဆရာဒီမှာလမ်းဆုံးမှန်ပါပါခင်ဗျားတို့ကအခုဆရာကောင်းတမောင်းနဲ့တွေ့လို့သာကိုဗျာမတွေ့မိပါရေကဒီချင်းကြံလာမယ်ဆိုအမလိုက်ဥမှမလိုက်ပဲဘူးလားမလိုက်ပါဘူးလားစီးစမ်းမှလည်းနောင်ဆွဲတဲ့ရင်ဆွဲနေတာပဲ ချိုးဦးလိုက်ဆွဲနေတာဥက္ကမောင်ရဲ့ဒါကအရင်ပြောလို့သားဟင်အင်းမိဘရွေးရတာနေပြီးဒီကလာဟိုလိုက်ပြီးကိုယ်ွယ်ရတယ်ဒီလိုက်ပြီးကိုယ်ွယ်ရတာဒီအမျိုးမျိုးရှိဘူးလားရှိပါဘူးအင်းဒါလည်းအလေးအတိုင်းလိုက်တာဆိုရင်ဖြင့်လောဘမလားမလွဲ့ပါဘူးအဲ့ဒါကြောင့်ရတ္ထဗုဒ္ဓညာနာယသတ္ထပရိယသီတဘောရတ္ထဗုဒ္ဓဟုတ်တိုင်းမှန်စွာဟောတတ်တဲ့ဆရာကိုညာနာယသိဖို့ရလို့ ဖုံးပါတဲ့ဆရာကိုပြည့်စည်တာကိုရှာစမ်းပါကွာလေးရလေးကျော်လောက်မှာမှန်ပါဘူးဒီဆရာကောင်းရှာဖို့မှန်ပါဘူးဒကာရမတို့ဖခင်လေးကျော်ငါးပါးနေဆိုတာအချိန်မောင်းလေးရလေးကျော်လောက်မှာပြခဲ့မှန်ပါဘူးဘလောက်ရေးကြည့်တယ်ဆိုတာသိဘူးလားသိပါဘူးအဲခင်ဗျားတို့သတိပေးပါတယ်အင်းဖခင်ဟောတရား ဟုတ်ပါဘူးလားမှန်ပါဘူးအမတန်ကြောက်ကြကောင်းတယ်နော်အဲ့ဒါတရားစစ်တရားမှန်ဆိုတာဘာပါလိမ့်မလို့ခင်ဗျားတို့သိကြလို့ရှိရင်သစ္စာတရားနဲ့ပရိစ္ဆေသမုပ္ပါပြတ်တဲ့တရားမှန်လို့ရှိရင်အဲ့ဒါဝတ္ထတရားမှန်မှန်ပါဘူးဗျာဒိဗ္ဗံတရားဆိုလို့ရှိရင်ဖြင့်အင်းလူသေးတယ်ပဲဆုံးဖြတ်ချက်မှန်ပါဘူးဗျာမဆိုးလိုက်ဘူးလားမဆိုးကောင်းဘူးလားဆိုတော့ဟောကောင်းပါတယ်တဲ့တို့ဆိုအဲ
ဘုရားကြီးကြောက်တယ်ဟေးပုံနာငါမမေးနဲ့ကွာဘုရားမမေးနဲ့ပြောချင်မနေနိုင်ဘူးသူကလည်းမေးချင်နောက်တစ်ခါဒုတိယချင်းမေးတဲ့ဥက္ကမကြီးဘုရားတမ်းမြေမမေးနဲ့ကွာငါမဖြေချင်ဘူးသိပြီးသားဟုတ်ပြန်ပါဘုရားတုံးရင်ဖြေအောင်မေးတော့မေးလို့မှမဖြေရင်မကောင်းတာနဲ့ကဲကွာတဲ့ แม่มาเมเนี่ยเปล่าตาเว้ยแต่แม่งก็เมรอะไรเพียงมาบ่แต่แม่งกูเตนี่ห่าคุ้ยหลุเว้ยชี้เนี่ยเลี้ยงท่องไปได้กาลคุ้ยหลุเว้ยคุ้ยหล่าเลยชี้ตั้วเสียเปียดาเว้ยเมียบ่มาปิดจูมาอาสาคุ้ยเลยซ่าเลยตูอ่ะดีจิ้นกูจิ้นหลุตู้เสร็จแล้วนักก้องเปลี่ยนมากองดีจิ้นจิ้นหลุชี้เพียงเนี่ยตูเตยดิช้ามาเนี่ยคุ้ยเว้ยเพียงอ่ะเก้ดีอยู่ห่าคุ้ยหลุจิ้นเนี่ยอยู่ห่าหลุก้องน่ะกองผิดไหนเลยลูก ไม่สาดิที่ป้าไปอยู่ไหนไม่สงไงเยอะแล้วตัวอย่างมากกว่า
ဒီယူဟာမစွန့်ငယ်ရင်ဘာဖြစ်မလဲဘယ်ဖြစ်မလဲအဲခွေးလိုကျင့်နေတဲ့ခွေးဖြစ်ရမယ်ဒီယူနဲ့ပဲခွေးလိုကျင့်နေကျင့်နေသူစိတ်ထဲမှာတဲ့လူကောင်းတာကောင်းမြတ်မာကောင်းဖြစ်နိုင်တယ်လို့ယူပြန်ရင်လဲငရဲကြရအောင်မှန်ပါဗျာဒဘောပါကြပါပါဗျာကဲဒီယူကိုယူနေရမှတန်တဲ့သေသွားမယ်ဆိုလို့ရှိရင်လဲခွေးလိုကျင့်နေတဲ့ခွေးဖြစ်ရ ဒီယူရင်းအကျင့်အကျင့်ကောင်လူကောင်းတာကောင်ဖြစ်နိုင်တယ်လို့မှားယူလိုက်မယ်ဆိုရင်ငရဲသွားရအောင်မင်းရှက်ပါလေမရှက်ပါဘူးအဲ့ဒီလိုဖြစ်တော့မှာငိုးရှာဘူးဘာဝင်ငိုးရှာတယ်သင်နည်းကငိုးရှာတယ်ငါမင်းတို့ပြောတာပဲတဲ့ငါမမေးနဲ့မမေးနဲ့လို့ငါသုံးကတောင်နှစ်ခါတောင်ပဲတဲ့မင်းတို့ကမေးလို့သာငါပြောရတာတဲ့မဟုတ်ပါဘူးခင်ဗျာတဲ့ငိုတာကတပည့်တော်ရှင်ဘုရားစိတ်ဆိုးလို့လည်းငိုတာမဟုတ်ပါဘူးကို့မှာဒီကျင့်အတော်ခဲခဲချင်းကျင့်ရတယ်ကျင့်ကိုယ်ဆရာသမားကဒီလိုသင်ပြထားလို့အမှန်ခဲခဲချင်းကျင့်ရတယ်ကျင့်ကျင့်ပြီးဒီကလာငရဲနဲ့ဒိဋ္ဌံတစ်ခုသွားတော့မယ်ဆိုတော့ကျင့်ချိုးမနှက်လို့မှားလွန်းလို့ကို့အမှားကိုသိပြီးတော့မြေ့ကြပါတယ်တပည့်ကြလားကြပါပါဗျာအဲ့ဒါကြောင့်နိဗ္ဗာန်ရောက်ချင်လို့သူတို့လည်းကျင့်ကြတာပဲဗျာမှန်ပါဗျာ
เดี๋ยวก็ดูดิอ่ะเดี๋ยวก็แลอุคมองเตะละเปลี่ยนน่ะบ่เนี่ยเออตีนี้อ่ะก็ตะคามไม่เปลี่ยนน่ะบ่ปุ๊นน่ะนัวโหลจินเลยเปียตู้เว้ยเปียผีซ้ํามาอูสอต้องกันไปเลยงามผีเปียจินเลยเว้ยคนเนี่ยได้มาผีดาเว้ยนัวโหลจินเลยชินเปียเตดิชามันเนี่ยนัวผีอ่ะตะบอดจ้ะดินัวโหลจินเลยจินดิน้าอ่ะดูดิ เนี่ยสรุปว่ากูโมบ้วยตาရှင်ไปดิกาละเนี่ยบาเร่ถ้าอย่างရှင်พยาธิเกเรามูว่าอยู่เรามูบ่าวตรุตําหมั่นจ้ะตําหมั่นจ้ะได้คาจ้ะละกว่าเด้งากั่นเล้မျိုးห่อเปียมะเมนุเตชามากั่นเล้မျိုးห่อเปียมเดกะธรรมะเวนမျိုးเด้ตําหมั่นจ้ะกูคําดาเยจี้เนาะตรุ 4 เวนนี้เนี่ยมาสู่ดีอยู่ส่งไปดีกาละตะမျိုးตะผုံတော့จู้ซ่าတော့มาเว้ยဆိုတော့သူတို့ငဲ့ပြီးခေါ်တဲ့ကံလေးမျိုးမှန်ပါဗျာဒီကမ္မကျင်းတ်ပြီမှန်ပါဗျာဂိုင်းဒါဖြင့်ကံလေးမျိုးတရားဓမ္မတွေမှတ်ကြစမ်းမှာเนาะမဲတဲ့ကံတမျိုးမှန်ပါဗျာသဘောကြမှန်ပါဗျာမဲတဲ့အကျိုးပေးတမျိုးမဲတဲ့ကံဒီမဲတဲ့အကျိုးပေးတမျိုးဒါမှတ်တာပါတဲ့ဖြူတဲ့ကံဒီဖြူတဲ့အကျိုးပေးမဲတဲ့ အမဲဖြူရောတဲ့ကံကလည်းရှိသေးတယ်တရားဓမ္မတော့သူကလည်းအမဲဖြူပဲရောတဲ့ဥစ္စာအကျိုးပေးသူကရောတဲ့အကျိုးပေးအမဲဖြူမရောတဲ့ကံကတမျိုးအမဲဖြူမရောတဲ့အကျိုးပေးပဲပေးကံလေးမျိုးမှန်ပါဗျာဒါကအကြောင်းလေးမျိုးပေါ့ဗျာဒီဘက်ကအကျိုးလေးမျိုးပေါ့သဘောကျကြလားမှန်ပါဗျာအမဲကံကအမဲဖြူကံကအမဲဖြူရောတဲ့ကံက အမဲဖြူမရောတဲ့ကံကအမဲဖြူမရောတဲ့ကံကဒါသေချာမှတ်ပါတဲ့ဒါသေနည်းရနဲ့ပုံနာတော့ကိုသေသေချာချာဖရဲသခင်ကိုရမြဒီဟာဟောမှာပဲသူတို့ရတော့မယ်သူတို့လုပ်နေတဲ့ကံကအမဲကံကိုမှန်ပါဗျာဂိုင်းတရားဓမ္မတို့အမဲကံဆိုတာခင်ဗျားတို့မသိဘဲနေမှာကံမဲဆိုတဲ့ကအကျိုးပေးမဲတော့မှာပါမှန်ပါဗျာသဘောကျလားကံမဲဆိုရင်အကျိုးပေးမဲတော့မှာပဲဆိုတော့ခင်ဗျားတို့ ကံမဲကဒုစရိုက်7ပါးခင်ဗျားတို့နေတိုင်းပါဏိပါဒဝေရမဏိအရိဏရဏဝေရမဏိကာမိတုနိသာသရဝေရမဏိဆိုတော့သုံးခုမရဘူးလားမရပါဘူးတခါတည်းမူသာဝါဒပိတုနာဝါစာဖရုဒ္ဒဝါစာတမ္ပပလာပါလေးခုထည့်လိုက်မှန်ပါဘူးခဏခဏလေးပြပါရဆိုတော့ဒေါသလေးပေါ့ဗျာရတာပါလေပြီးတော့မိစ္ဆာဒိဋ္ဌိမှန်ပါဘူးသဘောကျလားမှန်ပါဘူးအဲ့ဒီ7ပါးကအမဲကံကိုဘာကျုပ်ပေးမလဲမဲကျုပ်ပါဘူးသဘောကျပြီနော် ကိုင်းခမရတို့စောက်တည်နေတဲ့ပဏိပါဒဝေရမဏိဒါကတော့ရှောင်းခြင်းမင်းနော်။ဟုတ်ပါဘူး။ဒါပဏိပါဒဝေရမဏိအရိဏရဏဝေရမဏိကာမိတုမိသာသရဝေရမဏိကာယကံသုံးပါ။မှန်ပါဘူး။ဟုတ်လား။မုသာဝါရဝေရမဏိပိတုနာဝါစာဝေရမဏိရုဒ္ဒဝါစာသံဘပလာပါဝေရမဏိဒါတော့ဝေဒီကံလေးပါမနေဘူးလား။နေပါဘူး။အနဘိဇာသူစည်းစိမ်လည်းရှိရှိမကြောင်း။
Abhyabhara, Medala Bovare. Mesa, Kamaridi left your father. Kamaridi, so Meta, Kamatagara, the Maridi, come now, come you pay this, so that Kamatagara, the Maridi, you are. What and that they shall my son. Ella, 2 years here, I got Shure Kambo, Bara. What I? Shure Kanga, Shure Ju. Kang, Kamaro. Maybe you are a cancer, I got it. And Shatara, Bishop, Messenger. Darling, I do like that. Billy can deliver me. You are not a male to venerate. You are a male to be. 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 You are ဒီကံကမှန်ပါဘူးဒီကံသုံးခုကိုဖြတ်တယ်တပ္ပံတပ္ပံကြမှန်ပါဘူးအမဲကိုလည်းဖြတ်တာပါအဖြူမှန်ပါဘူးအမဲဖြူရောတဲ့ကံမှန်ပါဘူးဒါကနိဗ္ဗာန်ကျုပ်ပြီမှန်ပါဘူးရှင်းမလားရှင်းပါဘူးဒါပြန်ဒကာရမတို့ဒီထဲမှာလေးမျိုးထဲမှာဘယ်ဟာဒီဖရာလိုတော်ကြလဲသိသိချာချာရေးကြည့်ပါသလဲဆိုတာမွေးလိုက်တော့ဥပါရဘာဖြစ်ကြမှန်ပါဘူး แม่ฟิมไม่ย่อได้กันเค้าเนี่ยอุปัทานกรรมแม่กันตุกะบ่จ่องตรงนั้นเมยได้คาจะพระองค์ก็ดีกันต้องกูก็ชัดหน่อยเลยกว่าตะบะจ๊ะครับเดี๋ยวก็ดีกันลุกได้เลยရှင်ทุเสศเสบาลุกได้ရှင်ไปซ้อมเอริกันก็เลยไปไม่ต้องดีกันลุกเลยชัดเลยชัดกว่าชัดกว่าดีโหแท้ตองน่ะไปลุกได้ทุเสศเสบาก็อุปัทานไม่ရှိหูล่ะใช่ป่ะเอ้อน่ะตุติดิเป็นมาไปแล้วจ้องไปเลยจ้องไปเลยเอ้อนี่แหละน่ะตุติน่ะไปเสร็จแล้วบาเทศน์ အဲ့ဒီကံကိုလည်းသူကဖြတ်ပြီအမဲဖြူမျောတဲ့ဥပဒနာညာမဲ့ညာကမှန်ပါရှင်းမလားဥပဒနာကံမဲ့ကံပေါ့ဗျာမှန်ပါဟောတယ်ကတော့အမဲဖြူမျောတဲ့ကံကိုခင်ဗျားတို့ရှင်နေကားကြီးတို့ဟင်ရှင်ဖြူတော်တို့ဒါအမဲဖြူရောပြီးကျုပ်ပြီရှင်ဖြူတော်ဆိုတော့သူများလည်းထူးတော့ဗျာအဲတရိစ္ဆာန်ကတော့မထူးတော့မထူးပါဘူးတပည့်ကြအဲ့ဒီလိုရှင်နေကားကြီးတို့တရိစ္ဆာန်တို့ นะเทศน์ทุรุเลเลรุอตรุวะเมนตุอุคมาเวครับดาดิทุรุก็ไม่ทุรุล่ะทุรุครับทุรุเนี่ยรู้ญาติจะจ้องมานายล่ะไม่ได้ครับเอริกันนี่ลุ้มมีท้าเปลี่ยนแล้วดีกันลุ้มมาเป็ดครับตะบอดจ้ะครับอ๋อดาဖြင့်ผู้ใหญ่เยดีกันไม่เยจิได้กันมาล่ะไม่เยจิครับอุบารันเยมีล่ะเยมีครับดาเป็นอุปัทานกรรมมักกันนี่ดการะมะรู้กันต้องอยู่กูဖြတ်တယ်ไม่ได้ครับ အမဲကံကိုလည်းတပါပါအဖြူကံတပါပါအမဲဖြူရောတဲ့ကံတပါပါအော်အမားဟူပြင်ပေးတာသူပဲမှန်ပါပါဗျာဒကာဓမ္မတွေဘယ်လိုဆုံးရရှာအမားဟူပြင်ပေးတာဟုတ်တယ်အော်ဒါလေးကိုဆရာကောင်းဓမ္မကောင်းနဲ့လည်းတွေ့လို့ဩဒီကံလေးများလုပ်လိုက်ရလို့ဆရာမားတွေအကုန်လျှော်ပြအာကိုရရှိသေးရဲ့ဟဲ့မှန်ပါဗျာတပါပါဗျာကိုစားရရှိသေးရဲ့ဟဲ့ဆိုတာခင်ဗျားတို့အတက်ဆရာပါပါသေးတယ်ပါပါဗျာ ဒေဝကြီးပေးဒကာလာနေကြတယ်ကိုကငငယ်ချင်းကာတော့ငါမသိခဲ့လို့မလိမ္မာခဲ့လို့အဲတောင်းနေခဲ့တာဒီရှိကြမှာပေါ့ဗျာရှိပါဗျာရှိပြီရှင်ကြားကြလားမပူနဲ့ဟုတ်ပါဘူးဗျာဟုတ်ကဲ့အုံတို့ပူဇာရှိသေးရဲ့ရှိပါဗျာဘာတော့ဖြင့်ဒီကံလုပ်လိုက်လို့ရှင်ဒီကံนี่ဘာလုပ်တတ်တဲ့တုံးလို့မေးတော့ဒကာဓမ္မတွေသိပြီမှန်ပါဗျာဒီကံကိုလည်းအကျိုးမပေးအောင်ဖြတ်တယ်ဒီကံလည်းအကျိုးမပေးအောင်အန်
ဒီကံကိုကျွတ်တို့ဒီအေးစကြီးထားပေးကြလာလောက်ရမယ်ဆိုတာကိုသိကြပါလားသိကြပါဘူးဒါကအလုတ်ခွန်နဲ့ပြမှာပူရှင်းမယ်နော်ကဲနှစ်ဖင်မှာပြကြစို့အာမင်ပါဘုရားဒါက